Now, I'm here at the Sri Mandang Golf Club in Manali, where the BMW Golf Cup National Final 2016, organized by Prestige Automobiles, is taking place. ကျွန်တော်တို့ဒီကနေ့ကျင်းပမယ့် BMW National Cup 2016ဟာမြန်မာနိုင်ငံမှာပထမဆုံးကျင်းပပြီးတော့မှာ BMW ရဲ့ International Golf Cup 2016ကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်ဒီကနေ့ပြိုင်ပွဲလောက်ရတဲ့လောက်ရခြင်းဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဟို National Golf Cup ကိုလာရောက်ပြိုင်မဲ့ဧည့်သည်တော်တွေတော်တော်များများရောက်တရားပဝန်းကျင်ရှိပါတယ်I practiced yesterday at the Panlai Golf Club in Yangon before I fly up to Mandalay for this event, and I hope to do well, especially since this is the first national event to select a representative, customer of BMW and Prestige Automobile to play in Dubai. And I believe myself and a lot of other golfers and the customers of Prestige Automobile is looking forward to this event in Dubai.Over 100 BMW lovers and golfers participated in this BMW Golf Cup National Final 2016 event. နမတကရအားစားဟိုသူအစင်တခုအရာကျွန်တော်တို့နိုင်ငံတကာအတွေ့အကြုံရမယ်အားစားဟာပုံမှန်အားဖြင့်တော့ professional တွေဖြစ်မှတာလင်းနိုင်ငံတကာရဲ့တကယ်ဒီ championship ဒီမှာဝင်ရောက်ပြီးတော့မှအတွေ့အကြုံရရှိမဲ့အခွင့်အရေးရှိတာဖြစ်ပါတယ်အလွတ်တန်းပြိုင်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့ဘာအသက်အရွယ်မှာကန့်တတ်ထားခြင်းမရှိဘူးနောက်သူတို့တော်တော်များဟာလည်းပဲဒီသူတို့ရဲ့ handicap တွေကိုသူတို့ဟိုကြော်ညာပေးရတယ်ဒီ handicap တွေကိုလည်းကိုတို့ကျွမ်းကျင်တဲ့ရန်ကုန်မှာရောမြန်မာလေးမှာလည်းရှိတဲ့ဒီပုံကူတွေနဲ့စီစစ်လိုက်တဲ့ခါမှာအလုံးဟာဟိုအမှန်ကန်နေတာကိုတွေ့ရတဲ့အတွက်လည်းဒါဟာတော်တော်လေးဟိုကျွန်တော်ဝမ်းမြောက်ဂုဏ်ယူရမယ့်အချက်တစ်ချက်လို့ကျွန်တော်မြင်ပါတယ်။ဟိုပြိုင်ပွဲဝင်မဲ့အားကစားတွေတော်တော်များများလည်းတကယ်ဟိုသူရဲ့ international standard အတိုင်းပဲသူတို့ declare လုပ်ထားတာတွေ့ရပါလိမ့်မယ်။ Well, I like I said we must congratulate Prestige Automobile and BMW for organizing this event, and I look forward to more returns, more of such event, and the return of this event every year. ကြိမ်ပွဲမှာတော့ကျွန်တော်တို့ category စုအနေနဲ့ပေါ့နော်လူရွေးချယ်သွားမှာတော့ category 1 category 2ပေါ့နော်မျိုးသားပေါ့နောက်တစ်ခါကျတော့အမျိုးသမီး category ဆိုပြီးတော့အားလုံးပေါင်း3ခုခွဲထားပါတယ် category တစ်ခုအလိုက်ကိုပထမစုရတဲ့ပုဂ္ဂိုလ်တွေပေါ့နော်တဦးချင်းပေါ့အားလုံးပေါင်းစုစုပေါင်း3ဦးအမျိုးသား2ဦးနဲ့အမျိုးသမီး2ဦးကိုရွေးချယ်ပြီးတော့မှကျွန်တော်တို့ BMW International Golf Cup 2016ဒူဘိုင်းနိုင်ငံမှာဒူဘိုင်းမှာကျင်းပမယ်ပြိုင်ပွဲကိုဝင်ရောက်ပြီးတော့ရှင်ပြိုင်ရမှာဖြစ်ပါတယ်အဲ့ဒါတော့မတ်လ5ရက်နေ့ကနေစမှာဖြစ်ပါတယ်အနည်းဆုံးရချက်စုတို့ရရှိသွားတဲ့ဦးအောင်ကျော်ဦးFirst prize winners from three categories of the event got a chance to participate in BMW Golf Cup International in 2017 Hoa Khai Nhi Ma International Television